ဆရာတော်ဘုရားကြီးသည်မြေရန်ခင်ပါစေစိတ်ဆင်းရဲခင်ပါစေကိုယ်ဆင်းရဲခင်ပါစေချမ်းချမ်းမာမာချမ်းချမ်းသာသာဖြင့်အနာဝံကိုသာသနာဝံကိုလေကုစွာဆောင်ရွက်နိုင်ပါစေဆရာတော်ဘုရားကြီးသည်ရေရန်ခင်ပါစေစိတ်ဆင်းရဲ